အားလုံးမင်္ဂလာပါ UK MSD ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပိတ်သက်ဒီအားလုံးမင်္ဂလာပါ။ကျွန်တော်တို့အခုအပြောင်းရွှေ့ဈေးကွက်ကြီးပိတ်ဖို့နောက်ဆုံးရက်ရောက်ပြီပေါ့လေ။အဲ့နောက်ဆုံးရက်ရောက်တဲ့ချိန်မှာ Arsenal အသင်းကကွင်းလယ်ကစားမတစ်ယောက်ကိုအသေးအတန်လိုက်နေစေဖြစ်တယ်။အားလုံးသိထားတဲ့အချိန် Moise Caicedo ကို Arsenal ကအသေးအတန်လိုက်နေတယ်။ဒါပြည်ထနာက Brighton အသင်းက San Jinjin ပြောင်းရွှေ့ကြီးလိုချင်တယ်။သူတို့ဘက်ကတန်း80ထိလိုချင်တယ်။Arsenal ရဲ့ကလပ်တင်သမိုင်းတစ်လျှောက်မှာ San Jinjin ကြီးကို Nicolas Pepe ကို82တန်းနဲ့ခေါ်ခဲ့ဘူးတယ်။2019ခုနှစ်ကအဲတုန်းက Unai Emery လက်ထက်မှာခေါ်ခဲ့တာ။ So Arsenal က Moise Caicedo ရဲ့အပြောင်းအရွှေ့မှာတန်း60တခါ 65+ အပိုစုချင်းငွေတန်းက5တန်းနဲ့ဒါတန်း80မှာတခါနဲ့အခုနောက်ဆုံးအနေနဲ့85တန်းတခါဆိုပြီးတော့ထပ်ပြီးကမ်းလှမ်းထားတယ်။ဒါတော့ပြောင်းရွှေ့ခြင်းက80နဲ့အပိုစုချင်းငွေ50ပေါ့လေ။9တန်းမဆိုပြီးတော့ကာလန်လိုက်တယ်ဒါပေမဲ့ Brighton ကတန်း80ကိုရအောင် hold လုပ်ထားတယ်ဆိုတော့22နှစ်သားက Brighton အသင်းကနေထွက်ဖို့ကြိုးစားနေပေမဲ့တစ်ဖက်မှာလည်း Moise Caicedo ရဲ့အခြေအနေကကလပ်သင်းကသူ့ကိုတန်း80ရရင်ထုတ်မဲ့အခြေအနေမျိုးအဲ့အချိန်မှာ Arsenal ကနောက်ဆုံးအခြေတီတောက်ခံပြီးတော့ Brighton အသင်းရဲ့ဒါပြောင်းရွှေ့ခြင်းတန်း80ကိုမပေးဘဲ85တန်းနဲ့ကာလန်နေဒီနေရာမှာ Arsenal အသင်းကကစားမတယောက်တည်းကိုပဲပုံအော်ပြီးလိုက်လို့ဈေးကွက်ပိတ်ခံနေကြမှာအပြောင်းရွှေ့ကိစ္စမှာအဆင်မပြေခဲ့ရင်သူတို့တို့ကတကယ်ကိုလက်ကျန်ရသည်မှာ Manchester City ကိုအကောင်းဆုံးအခွင့်အရေးပေးနေတဲ့အချိန်မှာအတုံးချဖို့လိုအပ်တဲ့အတွက်သူတို့မှာ Plan B နေနဲ့ထားတာတယ်အဲ့ဒါကတော့ Athletic မှာဖော်ပြထားတယ်နောက် Fabrizio Romano မှာလည်းဖော်ပြထားတယ်အဲ့ဒါကဘာလဲဆိုတော့ Arsenal ကအသက်32နှစ်အရွယ်ရှိတဲ့ Chelsea အသင်းရဲ့ Italy ကွင်းလယ်ကစားမှာJorginho ကိုခေါ်ယူဖို့ကားလန်လိုက်တယ်ဆိုတဲ့အချက်ပါဒီ Chelsea အသင်းကိုယ်တိုင်က Enzo Fernandez ကိုရတော့မှာဖြစ်တယ်လို့တစ်ဖက်မှာ Conor Gallagher ကိုသူတို့ဘက်ကရောင်းထုတ်ဖို့ကြိုးပမ်းနေတဲ့အချိန် Everton ကားလန်မှုကို Conor Gallagher ကညှင်းဆန်လိုက်တဲ့အတွက် Jorginho ရဲ့အပြောင်းရွှေ့ကပို့ပြီးတော့ဖြစ်လာနိုင်ချေရှိတယ်ဆိုတော့ Arsenal ကအခု Moise Caicedo ကနံပါတ်1 target ဖြစ်ပေမဲ့ Jorginho ကိုသူတို့ဘက်ကအခုလောလောဆယ်မှာ plan B နေနဲ့ဒါပေမဲ့ report တွေရဆိုရင် Jorginho က Arsenal ကို Caicedo တက်ပို့ပြီးတော့ပြောင်းလာမယ့်အခွင့်အရေးဆိုပြီးပေါ်ပြထားတယ်ဒီ32နှစ်သားက Napoli ကနေ Chelsea ကိုပြောင်းလာတာ9နှစ်ရှိပြီဒီရသည့်အပောင်းပေါ့လေဒါသူ့အနေနဲ့ Chelsea နဲ့တူ Champions League Europa League အကုန်ရပြီးပြီ Chelsea ရဲ့အကောင်းဆုံးကစားမတစ်ယောက်ဖြစ်ခဲ့တယ်ဒါတစ်နှစ်ကျော်တုန်းကကဘာလွန်ဒေါ်ဆူရဲ့ top 3ထိတောင်ဖြစ်ခဲ့မှုတဲ့ဂျော်ဂျီညိုကိုလက်ရှိနေထားရာ Chelsea အသင်းကရောင်းထုတ်ချင်တယ်။သူ့ရဲ့စာချုပ်က6လပဲကျန်တော့တယ်။ဆိုတော့ Chelsea ဘက်ကလည်းဂျော်ဂျီညိုကိုရောင်းထုတ်မယ်။ဒါပေမဲ့ tight တဲ့ပြောင်းရွှေ့ခြင်းမျိုးကိုအဲ6လအတွက်လိုချင်တယ်။ဆိုတော့ပြောချင်တာက Chelsea ကဒီ Enzo Fernandez လည်းရောင်းထုတ်မယ်။တစ်ဖက်မှာလည်းသူတို့ဘက်က Conor Gallagher ကိုလည်းရောင်းထုတ်ဖို့အဆင်မပြေတော့တဲ့အတွက်ဂျော်ဂျီညိုကိုပဲထွက်ခွင့်ပြုတယ်။အဓိကတော့ financial fair play လို့ခေါ်တဲ့ပါနေဆိုင်ရာစီမီစီကန်ကြောင့်ဆိုအဲ့ဒီအချိန်မှာအာစနယ်သင်းကဂျော်ဂျီညိုကိုစိတ်ဝင်စားတယ်လိုလဲလိုချင်တဲ့အတွက်အာစနယ်သင်းကကမ်းလှမ်းထားတယ်ဒီကမ်းလှမ်းမှုမှာ Chelsea တောင်းဆိုတဲ့6လအတွက်ပြောင်းရွှေ့ချေဘလောက်လဲကစားမကရာသီကုန်မှာစာချုပ်သက်တမ်းကုန်ရင်တေးကြတယ်အာစနယ်ကသူ့ကိုအလွတ်နဲ့ရမှာ6လအငှားဆိုတာထက်အပြီးသက်ဝယ်ယူဖို့ကိုပဲလုပ်ချင်တယ်ဆိုကျွန်တော်ပါစင်နေအရာဆိုရင်ဘယ်လိုပြောမလဲ Moise Caicedo ကတော့အာစနယ်ရဲ့အနာဂတ်အတွက် future plan ဖြစ်ပေမဲ့တကယ်လို့များအာစနယ်ကတန်ကလန်ရိုက်ကိုခေါ်မယ်လို့ပလန်ထားရင်ခိုက်စီရိုးတန်း90တန်း83တာထက်ရိုက်တယောက်တည်းကိုပဲထပ်ပြီးတော့တန်း100လောက်သုံးပြီးတော့နွေရသီးမှခေါ်ပြီးတော့အခုလောလောဆယ်မှာအတွေ့ကြုံရှိတဲ့ဒီဘယ်လိုပြောမလဲဂျော်ဂျီညိုကိုသဘောကျတယ်ဆိုတော့ဒါတယောက်နဲ့တယောက်နဲ့တူမှာမို့လေ32နှစ်ရှိပြီနောက်တစ်ခုကသူ့ရဲ့ထူးခြားချက်က okay maybe Chelsea မှာသူစုဖြစ်ကောင်းစုဖြစ်ချင်မှာစုဖြစ်မယ်ဒါသူကစားပုံကစားဟန်နှေးသွားမယ်မယ်Arsenal မှာတော့သူအလောက်ကြီးမဆိုးလာဘူးလို့ထင်တယ်ဆိုတော့အဓိက Arsenal ကစားဟန်ကစားပုံဟာဒါ at least ပြ Chelsea ကွင်းလေမှာထက်ဆိုင် Arsenal မှာသူပိုကောင်းနိုင်တယ်နောက်တစ်ခုကသူ့ကိုဝန်းရံကစားမဲ့ကစားမတွေရဲ့ war rate နဲ့လူငယ်ကစားမတွေယူဝန်းရံထားမှာဖြစ်တဲ့အတွက် Jorginho တို့အရန်ကြီးပြဿနာမရှိဘူးကျွန်တော် personal နဲ့အရဆိုရင် Caicedo မရလေ Jorginho က happy ဖြစ်တယ်32နှစ်ရှိတယ်နောက်တစ်ခုကကွင်းလေမှာတန်ရာပြဿနာလုံးဝမရှိပဲကစားနေတဲ့ကစားမ Okay maybe ဒီ simple passing ပေးရဆိုပြီး Chelsea ပြည်သက်တွေကကြိုက်ချင်မှကြမယ်ကျွန်တော်ကတော့ကြိုက်တယ်အတွေ့အကြုံရှိတယ်ဒီလိုအကွင့်လယ်မှာဒီလိုအတွေ့အကြုံရှိတဲ့ကစားမမျိုးလိုအပ်တယ်နောက်တစ်ခုကပြောင်းရွှေ့ခြင်းကလည်းအခုချိန်မှာဆိုရင်6လပဲကြံတဲ့အတွက်သူ့ကိုကျွန်တော်10တန်း15တန်း maximum 30တန်းပို့မပေးရ30တောင်ပေးချင်မှပေးရမှာ
So I tell my Arsenal to the Georgian Yo yeah, Pyong Shui Chi said that Sangata on a pit one in it, Ma Arsenal got cold in. David Luiz could you know those at the name of Cogate, a load them a people, Petacheco, those at Domar Cogate, a load Yaim a people so we may. Petacheco, David Luiz got Arsenal to at least the Africa champion picker. So Arsenal, ne Georgian Yo ma, the general Sambi Lukunga, the out here, taint had a sign, Georgian Yo ne, Jagane to Emma, Georgian Yo ne. ပါတီနဲ့တွင်မှာဝိုက်ခိုက်စီတို့ကတော့နံပါတ်1ပေါ်လေဒါပေမဲ့ကျွန်တော်အမြင်ပြောတာခိုက်စီတို့မရလေကျွန်တော်အဲ့လောက်ဒီပြဿနာမရှိဘူးလူရာဒီမှာတန်ဂလာရိုက်ကိုပဲရအောင်ခေါ်ဆိုတော့ချယ်ဆီဘက်ကလည်းအာစနယ်ကိုရောင်းမယ်အဓိကကတော့သူတို့ကအန်ဆိုဖနန်ဒက်စ်ရမယ်ဆိုရင်ဆိုတော့ကျွန်တော်တို့တော့ဟက်ပီဖြစ်တဲ့အာစနယ်ကအခုခိုက်စီတို့ကနံပါတ်1ထားခဲ့ 95ငါးသန်းနဲ့ကန်လန်ထားပေမဲ့ဂျော်ဂျင်ယိုကိုသူတို့ဘက်ကခေါ်ယူဖို့ကြိုးပမ်းနေတယ်ရပိုးတွေရလေချယ်ဆီကအာစနယ်ကိုရောင်းမယ်ပြောင်းရွှေ့ခြေကိုပဲညှိနေတယ်ဒီပြောင်းရွှေ့ကဒီကတော့ Brighton အနေနဲ့ကွန်ဆန်ဖြစ်သွားပြီ။โอเคငါတို့ထပ်ပြီးဈေးကြည့်ပြီးတော့တင်ထားလို့ချင်ရင်အာစနယ်ကဂျော်ဂျင်ယိုကိုခေါ်သွားရင်ငါတို့တပြားမှမရနိုင်မယ့်အခြေအနေမျိုးပေါ့လေ။ဒါပေမဲ့လက်ရှိချိန်နဲ့ကျွန်တော်တော့ဂျော်ဂျင်ယိုပို့ဟက်ပီဖြစ်တယ်။အဓိကအတွေ့အကြုံပေါ့လေအတွေ့အကြုံဟာအာစနယ်အတွက်လိုအပ်သူကဒဏ်ရာရလေးရထားမှရှိတယ်ကစားမတယောက်ဖြစ်တယ်။ချန်ပီယံလိဂ်ရောယူရိုပီယံအဆင့